ဲ့ဒီမြန်မာနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂတွင်းရေးမှူးချုပ်မစ္စတာဘက်ကင်မွန်းရဲ့မြန်မာနိုင်ငံဆိုင်ရာထူးခြားမေးပုဂ္ဂိုလ်မစ္စတာပီဂျေနမရဟာဖေဖော်ဝါရီလ16ရက်နေ့ညနေပိုင်းကလူထုခေါင်းဆောင်တော်ဆန်စုကြည်ကိုတွားရောက်တွေ့ဆုံခဲ့ပါတယ်အဲ့ဒီလိုတွေ့ဆုံရမှာရန်ကုန်မြို့တက္ကသိုလ်ရိပ်တာလန်ကဒေါက်တာဆန်းစုကြည်ရဲ့နေမှာတွေ့ဆုံခဲ့တာပါ။ဒီတွေ့ဆုံပွဲမှာမြန်မာနိုင်ငံရဲ့ကိစ္စအတော်များများကိုဆွေးနွေးသွားခဲ့တယ်လို့ဒေါက်တာဆန်းစုကြည်အခုလိုရွေးကောက်ပွဲဝင်မှုဆုံးဖြတ်တာဟာမြန်မာပြည်ပြောင်းလဲရေးအတွက်အရေးပါတဲ့အထောက်အကူဖြစ်လိမ့်မယ်လို့မျှော်လင့်ကြောင်းမစ္စတာပီဂျီနမ်ဘီယာကပြောဆိုသွားခဲ့ပါတယ်Issues. I don't think I need go into the details, but I'd like to say that this has been the fourth visit after the last elections and since the release of Thao Aung San Suu Kyi, and I think it is a it's in some respects heartbreaking to see that. Thao Aung San Suu Kyi has decided to get into the to step into the field in politics at the present moment and seek to fight the elections, the by-elections. I think this is a constructive move, and we hope that it will strengthen democracy in this country.ဖေဖော်ဝါရီလ12ရက်နေ့ကလေးကမြန်မာနိုင်ငံကိုရောက်ရှိနေတဲ့အိန္ဒိယနိုင်ငံသားမစ္စတာပီဂျင်နမရဟာနေပြည်တော်မှာလည်းနိုင်ငံရေးဝန်ကြီးဦးအနမောင်နဲ့ပါဝင်ခြားအစိုးရထိပ်တန်းတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံခဲ့သလိုလွှတ်တော်အတွေ့တာဝန်ရှိသူတွေနဲ့လည်းတွေ့ဆုံခဲ့ပါသေးတယ်။ဒါအပြင်နေပြည်တော်မှာကျင်းပတဲ့ဖွံ့ဖြိုးတိုးတက်မှုဆိုင်ရာမူဝါဒညီလာခံကိုလည်းတက်ရောက်ခဲ့သလိုနိုင်ငံရေးပါတီတွေကခေါင်းဆောင်ချုပ်နဲ့လည်းတွေ့ဆုံခဲ့ပါတယ်။မစ္စတာပီဂျင်နမရဟာသူ့ရဲ့600တာမြန်မာနိုင်ငံခီးစဉ်အတွင်းတွေ့ကြုံခဲ့တာတွေနဲ့ပတ်သက်လို့ကုလသမဂ္ဂတွင်းရေးမှူးချုပ်မစ္စတာဘန်ဂင်မျိုးစီကိုအစီရင်ခံတာတင်သွားမှာဖြစ်ပါတယ်ခင်ဗျာ။